ဒီခေါက်ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ break အကြောင်းလေးဖြစ်ပါတယ် break မိခြင်းမမိခြင်းနဲ့ပြီးလို့ရှိရင် break အမိမညီခြင်းတွေကိုဘလို့ချိန်ကြီးရမယ်ဆိုတာလေးကိုတစ်ချက်လောက်ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ break ကိုမိမမိစစ်မယ်ပြီးလို့ရှိရင်ဘယ်ချမ်းနဲ့ညာချမ်းနဲ့အမိညီမညီသိခြင်းလို့ရှိရင်ကျွန်တော်တို့ပထမဆုံး break ကိုနှစ်ချမ်းခွဲရမှာဖြစ်ပါတယ်အဲ့အတွက်ပထမဆုံး break law လေးကိုဖြုတ်မယ်လို့ရှိရင်ကျွန်တော်တခုချင်းစီကိုနင်းကြည့်မယ်ပေါ့နော်။ဒါဆိုလို့ရှိရင်ညာဘက်ပေါ့နော်။ဒီဆိုရင်ဘယ်ဘက်ထေချာနေမှာဘရိတ်မညီတော့ဘယ်ဘက်ကဒါအကျနေသူဘယ်ဘက်ကဘလုံးမအလုံးမလုံးတော့ဘလောက်ဆိုလို့ရှိရင်ဘရိတ်မပြီးတော့ဘူးလေနော်။အဲ့တော့ကျွန်တော်တို့ကဘရိတ်ကိုချိန်ကြီးဖို့လိုလာပြီပေါ့နော်။အဲခုနပြရတဲ့အတိုင်းပေါ့နော်။ခုနကဘရိတ်ကဘယ်ချမ်းနဲ့ညာချမ်းနဲ့မညီဘူးပေါ့နော်။ဘယ်ချမ်းကမမီဘူးဆိုလို့ရှိရင်ကျွန်တော်ကပုံမှန်ချိန်လို့ဆိုတော့ဒီပုံမှန်လာချိန်လို့ရတယ်ပေါ့နော်။ပထမဆုံးဒီတတ်ထားတဲ့နတ်ဆက်ချောင်းတယ်လေးကိုရှော့မယ်။ချောင်းနဲ့လျှော့ပြီးပါလို့ရှိရင်ကျွန်တော်တို့ဒီမှာကဘရိတ်တန်ကိုကျွန်တော်တို့ကလှဲ့ဖို့အလျှော့တင်းပြုလုပ်ဖို့ဒီမှာခြိုင်လေးပါတယ်တစ်စင်နဲ့ခြိုင်လေးနဲ့ဒါနဲ့ကျွန်တော်တို့ကရှင့်မယ်ပေါ့နော်ကျွန်တော်တို့ကရှင့်ပါအဲ့လိုရေးတဲ့နေရာမှာအပေါ်ကနေပြီးခုနပယ်တယ်နှစ်ခုကိုတယောက်ကကြည့်ပေးရမယ်နော်အကွာအဝေးချင်းတူတဲ့အထည်အောင်ကျွန်တော်တို့ဒီကနေပြီးတော့ချိန်ပေးမယ်ပြီးလို့ရှိရင်ဒီဆက်ချောင်းနဲ့ကိုတက်မယ်ပေါ့နော်ဆက်နဲ့လေးပြန်တက်လိုက်မယ်ဒါဆိုတော့အဆင်ပြေပါဖြစ်ပါတယ်ခုနကျွန်တော်တို့ပြောပြသွားတယ်ပြသွားတဲ့အကြောင်းအရာတွေအရပေါ့နော် break တစ်ကောင်းရတာနဲ့ break နှစ်ချမ်းအမိမညီတာမျိုးတွေကိုဘယ်လိုချိန်ကြီးရမလဲဆိုတာပြသပေးရဖြစ်ပါတယ်ခင်ဗျအဲ့လို break အမိမညီခဲ့လို့ရှိရင်ကျွန်တော်တို့တာယာပုံစံမှုတွေလည်းမညီဘူးပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့က break ကိုပြန်ပြီးတော့ချိန်ကြီးပြသခြင်းဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ချိန်ကြီးလို့မှမရတော့တဲ့အခါမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့က break တဲ့အပိုင်းကိုပြန်ပြီးတော့ဆက်ရမှာဖြစ်ပါတယ်တကယ်လို့ break တဲ့မကောင်းလို့ရှိရင် break တဲ့အသစ်လဲလှယ်ပေးရမှာဖြစ်ပါတယ်ခင်ဗျအခုကျွန်တော်ပြောပြခဲ့တဲ့အကြောင်းအရာလေးကိုလည်းအားလုံးပဲနားလည်မယ်လို့ပြောလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။